ကြကတော့ဒီမှာ email နဲ့ကျွန်တော်ဒီမှာပ ራ ဆုံး Google ဖွင့်လိုက်မယ်နော်ကျွန်တော်စီကိုကချင်းပြနေကနေမေးစင်ဆွဲဖို့ှမ်းပို့ထားတဲ့ခြင်းလေးရှိတယ်အာ email မှာပို့ထားတယ်ပြောတယ်ဟုတ်ကဲ့ဒါ email file ကျွန်တော်ဒီမှာအာ Gmail ကိုဖွင့်ပါရတော့ဒီမှာ loading ပဲ Gmail ပေါ့နော်အာကျွန်တော် Gmail ကိုပို့ထားပါတယ်ပြောပါတယ်ဟုတ်ကဲ့ .vnd.vnd အဲ့မှာကျွန်တော်တို့ရဲ့ email မှာအော်ပို့ထားတဲ့တချင်းဖိုင်ကို share ရအောင်မှာဖြစ်ပါတယ်။ဟုတ်ပြီ။အဲ့တော့ဒီမှာ share တယ် share တယ်။အော်ဒီမှာ audio data zip မိချယ်ရေးသားတယ်။မိချယ်ရေးသားအဆင်ဒီကောင်ဒီဥစားလေးဖြစ်ပါလိမ့်မယ်။မိချယ်ရေးသားပေါ့နော်။အဲ့တော့ကျွန်တော်ဒီမှာလှမ်းဖွင့်လိုက်ပါမယ်။ဟုတ်ပြီ။ကျွန်တော် data zip file นี่เจยีซา1999 AGMe.com หอบีဒီမှာ audio data zip file တခုပို့လိုက်ပါပြီဟုတ်ဟုတ်ကျွန်တော်ဒါကမီချီနာနေလှမ်းပို့တဲ့ audio data file အာကျွန်တော်ဒီမှာ14 MB ဒီမှာ15 GB byte 16 MB byte 19 MB byte ဟုတ်ပြီဒါလေးဂျာ audio file လေးတွေပါကျွန်တော်တချင်တဲ့ပုဂ္ဂိုလ်မေးစင်ဆွဲမယ်ဆိုရင်ဟုတ်ပြီမေးစင်ဆွဲမယ်ဆိုရင်ကျွန်တော်ဘယ်လိုဆက်လက်ခံလဲပေါ့နော် အာက uh, ိ a ုတိ m ုင်ကိုကြလာပေးနေစရာမလိုပါဘူး zamu@gmail.com z a m m u @ N g, g m a so i l . c o m ကနေပို့လိုက်တယ်ဆိုရင်ကျွန်တော်ဘယ်လိုလက်ခံလဲဆိုတာပြနေတာပါဟုတ်ကဲ့ဒါဒီပို့လေးအာသူသချင်းမှာပါတဲ့ဟာလေးကျွန်တော်တစ်ချက်ကြည့်မယ်เนาะဒီမှာ audio zip file ဒါ download ဆွဲနေတယ်အားပြီးရင်ကျွန်တော်ဒီမှာနောက်ထဆိုးလိုက်မယ်မိချေရီဇာဟုတ်ပြီเนาะဒီမှာမိချေရီဇာဒီမှာတဖိုင်ပြီးရင်ဒီမှာ high share နောက်တဖိုင်ပေါ် audio data မိချေရီဇာပြီးရင်နောက်တဖိုင်လည်းကုမယ် နောက်ဆုံးဒီမှာဒါအစောပိုင်းတော့အခုနောက်တော့လော်ဒင်းလုပ်တဲ့ဟာ66 MB ရောက်နေပြီ။အဲဒါက3.2 MB ရောက်နေပြီ။ဟုတ်ပြီ။အာတချို့နေကိုလောက်ထားတဲ့ကိုပိုင်းတန်ဆင်လေးတွေ recording သွန်ထားတဲ့ဟာလေးတွေကိုအာဒီဘက်ကိုလမ်းပို့ရင်လည်းရပါတယ်။ကျွန်တော်မျိုးစင်ဆွဲပေးပါမယ်။အဲ့တော့ကောင်းတာမကောင်းတာတော့အမျိုးမျိုးရှိပါပါ။ဟုတ်ကဲ့ကောင်းတာမကောင်းတာတစ်ခက်အာကိုတိုင်ကိုကြလာနေဆရာမလို့ဘူး။ကိုတိုင်ကိုကြသွားနေဆရာမလို့ဘူး။ဟုတ်ပြီ။ဒီမှာနှဖိုင် download ဆွဲနေတယ်ပြန်ဒီမှာမိချက်ရေးသားနောက်တစ်ဖိုင် audio data ဟုတ်ပြီဟုတ်ပြီအဲ့မှာဒီဖိုင်လေးပြမှာဒါကကျွန်တော်ဒီမှာ26ရက်မေလ26ရက်ညနေ၄နာရီခွဲအချိန်မှာဒီဖိုင်လေးကိုထည့်နေတာပါအဲ့တော့တခြားသင်ငယ်ချင်းတွေလဲကိုလောက်ထားခြင်းလေးတွေမေးစင်လောက်ချင်တယ်ဆိုရင်ဇာမူအ Gmail တော့ကောင်းကိုလှမ်းပို့လို့ရပါတယ်ဟုတ်ကဲ့ပါလှမ်းပို့ရင်ကျွန်တော်မေးစင်ဆွဲပေးပါမယ်ဟုတ်ပြီကောင်းတာမကောင်းတာတဲ့ อ่าจนอัดຫນາຍສုံးບໍລະເຈົ້າຊ້ວແຕດໂຕລະລີຊ້ວມາຜິດວ່າເຮົາເກບວ່າອັນນີ້ບໍຜິດລະເຈົ້າຕົ້ວຫຼາແຂກແຄ່ເດໃຈເນາະສີຊີ້ດີຍັງທີ່ວ່າດີສີດີບຼິນຫືດາດີນີ້ເທດລະສືນອ່າ1000ແລະ1065ຈັກແດນະດາສີຊີ້ແປງຈ້າໂຕລະບໍເນາະດບຼິນຫື1065ຈັກສໍ лей ບລິງຄວ້ດະການລະອັນນີ້ດະການລະຊີຫືຕົ້ວຕາជីດໍອັນຫຼໍມືຜິດໃນອຈິງນີ້ມາໂກຍອີເມວເລບໍເນາະ อ่าล้ําปို့โล่ได้โอเคๆ missing ซวยค่ะปี้ขึ้นใน k w k p z a, le, a e, ang ang e y a c no? b โยม k p w p อ่านอก i e m บ่เลย i a နိုင်ငံတကာဗန်ကနေလွှဲခြင်းနဲ့ဆိုเนี่ย citizen m 0979 436 9999เนี่ยปို့เลยได้อ่ะတော့ဒါဒီဥစ္စာလေးကိုကျွန်တော်นมูนาပြပါမယ်เนาะဒါကอีเมลนามเยี่ยไม่ได้บาร์ได้มิเฉยีซาတယ်ดีล่ะอ๋อมิเฉยีซามิเฉยีซาไมค์เฉยีซาอะไรเล่มบ่มิเฉยีซา သာဒါအမီကြီးနာပို့တာပါဒီမှာပထမဆုံးဆပြီးတော့ download ဆွဲတဲ့ file 113 MB 114 MB ရောက်နေပါပြီဟုတ်ကဲ့သူအစိုက်ဘယ်လောက်ကြီးလဲတော့မသိဘူးတခြင်းတစ်ပုဒ်လုံးကို email နဲ့ပို့ပေးတာဖြစ်တယ်အဲ့တော့တငရဲ့ချင်းတော့လည်းကျွန်တော် email number ကိုတငရဲ့ချင်းတို့ရဲ့တခြင်း data လေးတွေအဲ့လိုပို့လိုက်တယ်ဆိုရင်ဒါမျိုးလေးရောက်လာမှာဖြစ်ပါတယ်ဟုတ်ကဲ့ကြောဒီတခြင်းလေးပို့ထားတာဒါတကယ်တမ်းဆိုတပတ်ကြော်နေပါပြီကျွန်တော်ဘယ်လိုမှအာမင်းဆွဲဖို့လဲမအားတဲ့အတွက်ကြောင့်ဒါဒါအခုဒါညနေမှတည်တာကမန်းကန်းန်း เออเปลี s <S example, ่ยนออกลาไปดาลิซ้วยไล่ดาบ้าห้ะดาลิจี้จาบ้าดาลิปี๊ดว่ายินจนอบะลูโหลดละก่ายแล้วจนอปะไปบาเมห้ะเกบาเอออะครุเจ๋ยก็ดาส่องเนี่ยละเฉิงบ่เนาะดีล่ะดาลินี่ปี๊ดว่าบีสื่อยินจนอรูคอมพิวเตอร์มาดาวน์โหลดโซดะไฟล์นี่ရှိတယ်ဟောไฟล์ดาวน์โหลดပေါကျွန်တော်นမူနာပြပါမယ်เออဒီมาดาวน์โหลดအဲ့ဒီดาวน์โหลดမှာดาคุณน่ะมิเฉยิซาโซดะไฟล์นี่อ่ะဒီ ဒီထည့်ကိုຍົກလာມາ audio file လေး ਨੇ ຍົກလာມາဖြစ်ပါတယ်အဲຍົກလာတဲ့ file ဒီအာဒါသူတို့ data machine ပြည်နယ်မှာဟုတ်ပြီเนาะကချင်ပြည်နယ်မှာတီးထားတဲ့ data file လေးဖြစ်မှာပါဟုတ်ပြီဒီ data file လေးကိုကျွန်တော်ຍົກပြီးသွားတဲ့ခါကျရင်ကျွန်တော် desktop ပေါ်တင်လိုက်ပါမယ် desktop ပေါ်တင်ပြီးတဲ့ခါကျရင်လည်းဘလိုမျိုးလောရလဲဆိုတော့ကျွန်တော်ပြပေးပါမယ်ဟုတ်ပြီအဲ့တော့အခုကကျွန်တော်봐လုပ်နေတယ်ဒီမှာ audio data file t file n file 3 file ၄ file d ၄ file တက်တဲ့အထိကျွန်တော်စောင့်နေတာဖြစ်ပါတယ်ဒီဖိုင်တက်ပြီးသွားရင်အာကျွန်တော်ဟောပေါ့လေ software download မှာဘယ်လိုမျိုးလောရလဲဆိုတော့ကျွန်တော်တစင်ချင်းပြပေးပါမယ်ဟုတ်ကဲ့ဒါကဒီနေ့ပေါ့နော်မေလ26ရက်ညနေ့4:00ခွဲချိန်မှာကျွန်တော်မီဂျီနာကနေမိချယ်ရီသာဆိုတဲ့ email နာမနဲ့ဟို missing ဆွဲဖို့လှမ်းပို့တဲ့ဖိုင်လေးကို download ဆွဲနေတာဖြစ်ပါတယ် အဲ့တော့တခြင်းနေလောက်တဲ့ခါကြရင်ကျွန်တော်လူကိုယ်တိုင်လူကြကိုတိုင်ကိုကြလာပို့နေစရာမလိုပါဘူးအီးမေးလ်နဲ့လမ်းပို့လိုက်ရင်လည်းကျွန်တော်အလုပ်လုပ်လို့ရတယ်ဆိုတော့အเจ้าလေးကိုပြရတာပါအားလုံးကျေးဇူးတင်ပါတယ်ကျွန်တော်ဓာတ်လေးပြည့်လိုက်ပါမယ်ဓာတ်လေးပြည့်ရသေးထိဆောင်အောင်မာဒါနာယွေွက်လည်းဖြစ်ရင်ဖြစ်နိုင်တယ်တနားရင်လည်းဖြစ်ရင်ဖြစ်နိုင်တယ်ဓာတ်လေးကြည့်ရရင်အချင်းကြသွားမှဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဓာတ်တက်ပြီးတဲ့ခါမှနောက်တစ်ပိုင်းတင်လိုက်ပါမယ် အေး download file တွေဒီမှာရောက်လာပြီးရခါကျရင်ကျွန်တော် folder လေးဖွင့်ပြီး desktop ပေါ်တင်မယ် desktop ပေါ်တင်ပြီးသွားတဲ့ခါကျရင်ကျွန်တော်တစ်ဆင့်ချင်းဘယ်လိုလုပ်လဲဆိုတာကျွန်တော်ပြပေးပါမယ်ဟုတ်ကဲ့အားလုံးကြည့်ຊုတင်ပါတယ်